Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel ရဲ့နေကြိုဆိုလိုက်ပါတယ်ဒီနေ့23ရက်9လ2024ညပိုင်းသတင်းတွေနေပေါ့เนาะကျွန်တော်တို့သတင်းကောင်းတွေရှိတာဖြစ်ပါတယ်เนาะအဲ့ဒါပါလဲဆိုတော့ဒီငပလီကိုတိုက်ခိုက်သိမ်းပိုက်တဲ့ဒီ AA တွေကပေါ့เนาะဒီ Crony တွေပိုင်းတဲ့ Hotel 65လုံးအပြင်ပိုင်ဆိုင်မှုတွေမြောက်များစွာကိုသိမ်းပိုက်ရရှိသွားတယ်ဆိုတော့ဒီဒေါ်လာမီလီယံနဲ့ချီပြီးတော့ပေါ့เนาะတန်နဲ့ဘီလီယံနဲ့ချီပြီးတော့တန်နဲ့ဒီ Hotel တွေကိုသူတို့ရရှိသွားဖြစ်ပါတယ်เนาะအဲ့တော့1000ဖြစ်ပါတယ်เนาะအဲ့တော့စစ်တိုက်တဲ့သူတွေရဲ့အောင်ပွဲအပြင်ပေါ့เนาะသူတို့မှာ bonus တွေရသွားတယ်ပေါ့เนาะအဲ့ဒီရဲ့ video file လေးရဲ့နောက်မှာတော့ကျွန်တော်တို့ဘောမရီရဲ့ခြေခွဲတဲ့ video ကိုကြည့်ရဖြစ်ပါတယ်เนาะအဲ့တော့ဒီ AA တွေရဲ့သတင်းကိုကြီးညာထားတဲ့ခက်တဲ့ video တစ်ချက်တော့ကြည့်အောင်เนาะရခိုင်ပြည်နယ်တန်းတွင်းမြို့နယ်ကငပလီကန်းဂျေကိုအရခတ်တော်အေအေကသိမ်းပိုက်ပြီးတဲ့နောက်အချက်ပတ်စစ်ကောင်စီဘက်ကစစ်ဘိုလ်ချုပ်တွေနဲ့ခရိုနီတွေပိုင်တဲ့ဟိုတယ်65လုံးဟာအရခတ်တော်အေအေရဲ့ထိန်းချုပ်မှုအောက်ကိုအပြည့်အဝရောက်ရှိသွားပြီလို့သိရပါတယ်။အဲဒီတန်းတွင်းမြို့နယ်ကကဘာကျော်ငပလီကန်းဂျေမှာကျဲသုံးပွင့်ကနေကျဲ9ပွင့်အဆင့်ရှိတဲ့ဟိုတယ်ပေါင်း65လုံးရှိတယ်လို့စစ်ကောင်စီရဲ့ဟိုတယ်နဲ့ခီးတော်ဝင်ကြီးဌာနကနေထုတ်ပြန်ထားခဲ့တာပါ။ပဲဒီငပလီကန်းဂျေမှာအချက်ပတ်စစ်ကောင်စီရဲ့ကမရ966နဲ့ခလာရ55တည်ရင်နှစ်ခုသာရှိပြီလက်ရှိမှာတော့အဲ့ဒီတည်ရင်နှစ်ခုစလုံးကိုအရခတ်တတော် AA ကအပိတသိမ့်ပိုက်ရရှိသွားပြီဖြစ်တဲ့အကြောင်းကိုဇူလိုင်လ17ရက်နေ့ကပဲအရခတ်တတော် AA ကတရားဝင်ကိုထုတ်ပြန်ထားပါတယ်အဲ့ဒီတော့လက်ရှိမှာတော့ကဘာကျော်ငပလီကန်ဂျင်မှာအကြံပတ်စစ်ကောင်စီဘက်ကစစ်ဘိုလ်ချုပ်တွေနဲ့ခရိုနီတွေပိုင်တဲ့ဂျဲ9ပွဲအဆင့်ဟိုတယ်နဲ့ဂျဲ3ပွဲရှိတဲ့ဟိုတယ်တွေအပါအဝင်စုစုပေါင်းဟိုတယ်65လုံးဟာအရခတ်တော် AA ရဲ့ထိန်းချုပ်မှုအောက်ကိုအပြည့်အဝရောက်ရှိသွားပြီဒါဟာစစ်ကောင်စီအတွက်ရော့စစ်တပ်နဲ့ပေါင်းနေတဲ့ခရိုနီတွေအတွက်ပါဘီလီယံနဲ့ချီပြီးတော့ကိုဆုံးရှုံးမှုကြီးဖြစ်တယ်လို့ဘီလီယံနဲ့ချီရေးသုံးသက်သူတဦးကပြောထားပါတယ်အဲ့ဒီလိုငွေကျပ်ဘီလီယံနဲ့ချီတန်ဖိုးရှိတဲ့ငပလီကန်ဂျေကကျဲ9ပွဲအဆင့်ဟိုတယ်အများစုဟာအကြံပတ်စစ်အုပ်စုနဲ့နှီးစပ်တဲ့သူတွေသာပိုင်ဆိုင်ကြတာဖြစ်တဲ့အပြင်မြန်မာပြည်ရဲ့ခရိုနီတထဲတွေဖြစ်တဲ့ဦးတေစာဦးချစ်ခိုင်ဦးအောင်မျိုးမင်းဒင်အပါအဝင်ခရိုနီတထေရွေရဲ့ဟိုတယ်တွေလည်းပါဝင်နေသလိုစစ်အာဏာရှင်ဟောင်းတန်းရွှေရဲ့သားဥထုံးနိုင်ရွှေပိုင်းတဲ့ဟိုတယ်တွေနဲ့အငိမ့်စာဒုဗိုလ်ချုပ်မှုကြီးမောင်အေးရဲ့တမိနန္ဒာအေးဆိုသူတို့ပိုင်တဲ့ဟိုတယ်တွေမှာပါဝင်နေတဲ့အပြင်အခုနောက်ဆုံးရုရှားကအကောင့်ထဲပေါ်နေတဲ့ငပလီကန်ဂျီကရုရှားအပန်းဖြေအင်ယာစီမံကိန်းဟာလေအခုတော့လက်လွတ်ဆုံးရှုံးသွားရပြီအရကတတော်အေးအေးရဲ့ထိန်းချုပ်မှုအောက်ကိုအပြည့်အဝရောက်ရှိသွားပြီလို့သိရပါတယ်ခင်ဗျာကဲဝမ်းသာစရာနော်အောင်ပွဲတွေတဖက်မှာလေမန္တလေးတိုင်းစင်ကူးမြို့နယ်နှွေယုံကျေးရွာကိုမန္တလေး PDN နဲ့ပူပေါင်းတပ်တွေကတိုက်ခိုက်သိမ်းပိုက်ပြီးတဲ့နောက်မှာပဲစေကောင်စီက3နှစ်ကြာကြာချိတ်ပိတ်ခဲ့တဲ့နေအိမ်ကိုဒေါ်လာရေး PDN ရဲဘော်ကိုဝေမိုးကျော်ကိုတိုင်တောက်ဖွင့်ပြီးအိမ်ပြန်ခွင့်ရသွားပြီလို့သိရပါတယ်။ကဲဗျာဝမ်းသာစရာနော်အိမ်ပြန်ခွင့်ရသွားကြပြီပေါ့နော်စင်ကူးမြို့နယ်နော်ဒီဒေါ်လာရေးကသိမ်းပိုက်ထားတဲ့နေမြေတွေများလာတဲ့မြို့ပေါ့နော်အိမ်ပြန်ကြပြီပေါ့နော်အဲ့ဒီ PDN ရဲဘော်ကိုဝေမိုးကျော်ရဲ့စင်ကူးမြို့နယ်ကအိမ်လေးကိုအကြမ်းဖက်စကောင်စီက3နှစ်ကြာကြာချိတ်ပိတ်ထားတာဖြစ်ပြီးအခုတော့မန္တလေး PDN နဲ့ပူပေါင်းတပ်တွေကစင်ကူးမြို့နယ်မှာထိုးဖောက်ဝင်ရောက်ပြီးတော့စေကောင်စီတပ်စခန်းတွေကိုတောင်းလျှောက်သိမ်းပိုက်လာရင်းနဲ့နှွေယုံဂျေးရွာကိုပါသိမ်းပိုက်ရရှိသွားတဲ့နောက်မှာပဲ PDN ရဲဘော်ကိုဝေမိုးကျော်ဆိုတဲ့သူဟာစေကောင်စီကချိတ်ပိတ်ထားတဲ့သူ့ရဲ့နေအိမ်လေးကိုသူကိုယ်တိုင်တော့ဖွင့်ပြီးအိမ်ပြန်ခွင့်ရသွားတယ်လို့သိရပါတယ်ဝန်သားဆက်ရှိမှာတော့ PDN ရဲဘော်ကိုဝေမိုးကျော်ဟာပြည်သူ့ကာကွယ်ရေးတပ်မတော် PDN မိုးကုတ်ဗျူဟာဘက်မှာတိုင်းပြည်အတွက်စစ်ရေးတာဝန်တွေကိုဆက်လက်ထမ်းဆောင်နေပြီသူရဲ့စင်ကူးမြို့နယ်ကနေအိမ်လေးကိုကိုတိုင်တောက်ဖွင့်ပြီးတော့အိမ်ပြန်ခွင့်ရအောင်စင်ကူးမြို့နယ်မှာထိုးစစ်ဆင်ပြီးစစ်ကောင်စီတပ်စခန်းတွေကိုသိမ်းပိုက်ပေးနေတဲ့မန္တလေး PDN နဲ့ပူးပေါင်းတပ်တွေအားလုံးကိုလည်းအရန်ကိုကျေးဇူးတင်ပါတယ်လို့ပြောထားပြီးနောက်ထပ်လဲတော်လန်ရေးမှာပါဝင်နေတဲ့သူတွေအားလုံးအိမ်ပြန်ခွင့်ရအောင်တော်လန်ရေးတပ်ပေါင်းစုအသီးသီးနဲ့အတူပြည်သူတွေအားလုံးကပါပူးပေါင်းပါဝင်ပြီးကြတယ်နော်တိုက်တွန်းကြင်ပါတယ်လို့အိမ်ပြန်ခွင့်ရသွားတယ် PDN ရဲဘော်ကိုဝေမိုးကျော်ကရန်ကုန်ခေတ္တကိုပြောထားပါတယ်လက်ရှိမှာလဲမန္တလေး PDN နဲ့ပူးပေါင်းတပ်တွေကစင်ကူးမြို့နယ်မှာရှိတဲ့ကျမ်းဖတ်စစ်ကောင်စီတပ်စခန်းတွေကိုတောက်လျှောက်ထိုးစစ်ဆင်တိုက်ခိုက်နေပြီရှမ်းမန်းစစ်ဆင်ရေးအတွင်းစင်ကူးနဲ့မတရားမြို့နယ်ကစစ်တပ်စခန်းပေါင်း40ဝန်းကျင်ကိုသိမ်းပိုက်ရရှိထားပြီးဖြစ်တယ်လို့လည်းသိရပါတယ်ခင်ဗျာကဲနော်တကယ်ဝမ်းသာစရာပဲနော်ဒီလိုမျိုးအိမ်တွေပြန်နေတာတွေ့ရတော့နော်တကယ်ဝမ်းသာစရာကောင်းပါတယ်နော်နောက်ထပ်လဲပေါ့နော်မြို့တွေများသိမ်းပြီးတော့ PDF တွေတယောက်တစ်ယောက်အိမ်ပြန်ကြတာပေါ့နော်တပ်ဖက်မှာတော့မြန်မာနိုင်ငံမှာစစ်တကအာဏာသိမ်းပြီးတဲ့နောက်ပိုင်းလုပ်ငန်းဝင်ကိုစွန့်ခွာသွားတဲ့ဝန်ထမ်းတွေကိုလက်နက်စကနေပယ်ဖျက်ပေးမယ်လို့စစ်ကောင်စီကကြေညာမှုဟာစီဒီအမ်ဝန်ထမ်းတွေကိုရည်ညွှန်းတယ်ဆိုတာမျိုးမပါတာကြောင့်ထောင်ချောက်ဆင်ဖမ်းဖို့ဖြစ်နိုင်တဲ့အတွက်တတိထားဖို့လိုတယ်လို့စီဒီအမ်ဝန်ထမ်းတို့ကပြောထားပါတယ်ဇွန်လကစနေနေ့ဖြစ်တဲ့မနေ့ကညပိုင်းမှာပဲအကြမ်းဖက်စစ်ကောင်စီကသူတို့အာဏာသိမ်းပြီးတဲ့နောက်ပိုင်းအကြောင်းမျိုးမျိုးကြောင့်ခွင့်ပြုချက်မရှိဘဲ
လုပ်ငန်းဝင်ကနေစွန့်ခွာသွားတဲ့စစ်ကောင်စီလက်အောက်ခံဌာနဆိုင်ရာဝန်တန်းတွေကိုလုပ်ငန်းဝင်ကနေစွန့်ခွာရတဲ့အကြောင်းအရာပေါ်မူတည်ပြီးအမိပြက်စရင် blacklist ကနေပယ်ဖြတ်ပေးမယ်ဆိုပြီးတော့ကြေညာလာပါတယ်။အဲဒီလိုစစ်ကောင်စီရဲ့ထုတ်ပြန်ချက်ထဲမှာအာဏာပြဆိုင်ရေးလှုပ်ရှားမှုပြုလုပ်တဲ့ CDN ဝန်တန်းတွေကိုပါရည်ညွှန်းတယ်ဆိုတာမျိုးမပါပဲ။လုပ်ငန်းဝင်ကနေဘာကြောင့်စွန့်ခွာရတာလဲဆိုတဲ့အကြောင်းအရာပေါ်မှသာမူတည်ပြီးအမိပြက်စရင်ကိုပယ်ဖြတ်ပေးမယ်လို့ပြောထားတာသာဖြစ်တဲ့အတွက်ဒါဟာတမင်ငါထောင်ကျောက်စင်ဖန်းစီဖို့စစ်ကောင်စီဘက်ကရည်ရွယ်ချက်ရှိရှိလှုပ်လာတာတာဖြစ်တယ်လို့ CDN ဝန်ထမ်းတချို့ကပြောထားပါတယ်ခင်ဗျာ။ကဲဒါကတော့ CDN ဝန်ထမ်းတွေသတိထားဖို့ပေါ့နော်။ Blacklist ကဖယ်ပြပေးမယ်ဆိုသူတို့ခေါ်ရင်လည်းတွားဖို့မလိုပါဘူးနော်။တွားရစင်ဒီမှာသူထောင်ကျောက်စင်ပြီးတော့သူတို့ဖမ်းမဲ့အနေထားမှာရှိရယ်ပေါ့နော်။ဟုတ်ကဲ့တောင်မြန်မာမှာပေါ့နော်ဝတ်သားစရာတွေပြည်နေလို့မြောက်မြန်မာမှာလည်းပေါ့နော်။ဘလို့တွေကဘာပြက်နေလဲဆိုတော့ကျွန်တော်တို့တွားပြီးမှကြည့်လိုက်အောင်နော်။ကျွန်တော်တို့စကားမပြောတော့ဒီထဲမှာထိုင်ကြည့်လိုက်တော့ပေါ့နော်။ဟုတ်ကဲ့ကျွန်တော်တို့ဒီဘောမတွေရဲ့ဗီဒီယိုမကြည့်ခင်ပါပေါ့နော်။ကျွန်တော်ရဲ့ channel ထဲမှာလာရေးထားတဲ့ဒီအပေါ်တော့အခုညတောင်းထားတဲ့စာလေးတစ်ခုကျွန်တော်ဖတ်ပြပါမယ်။အဲ့ဒါဘာလဲဆိုတော့ဒီ ARD တိုင်းလက်ပတ်တာမြို့နယ်တာလီကာကုံကြီးရွာအုတ်ကြီးကိုထွေးဆိုသူဒီတဲ့အချမ်းဖက်စစ်ခွေးများနဲ့ပေါင်းပြီးတော့ရွာသားများကိုစစ်မှုထမ်းဖို့လှုပ်ဆောင်နေပါတယ်တဲ့။အဲ့ဒါလေးတစ်ချက်ပြောပြပါလိပြောထားရပါတော့။အဲ့တော့လက်ပတ်တာမြို့နယ်တာလီကုံကြီးရွာကအုတ်ကြီးကိုထွေးပေါ့နော်။အဲဒီမှာအလုံးပဲသတိထားပြီးမှာပေါ့နော်။အဲဒီဆက်ပြီးတော့မလုပ်ပါနဲ့ပေါ့နော်။ဒါမျိုးတွေဒါပြည်သူချင်းချင်းကိုတက်နေရတဲ့လူပါပဲပေါ့နော်အခုဆိုလေဒီစစ်မှုထမ်းတဲ့လူတွေလူငယ်တွေရပါပေါ့နော်အားလုံးကတကယ်စိတ်အေးချမ်းတမ်းတဲ့နေရာတွေပေါ့နော်ရခိုင်လူမျိုးစစ်မြေနေပြည်တွေရှမ်းမြောက်လူမျိုးစစ်မြေနေပြည်ရောက်နေတာပေါ့နော်အဲ့တော့ဒါအသေးခံခိုင်းတာနဲ့အတူတူပါပဲနော်အဲ့တော့ဒီလက်ပတ်တာမြို့နယ်တာလီကုံတာလီကာကုံကြီးရွာကအုတ်ကြီးကိုထွေးပေါ့နော်ဒါမျိုးတွေဆက်မလုပ်ပါနဲ့လို့ဒီကနေမြစ်တိုင်ရခံပါနော်7/9/2024ပေါ့နော်ဒီနေ့အဲကျွန်တော်ကဟိုကတော့စိတ်မကောင်းနိုင်များတယ်ပေါ့အရင်ပတည်းကလာတဲ့ဒီဒဏ်ရာဒဏ်ချက်တွေဆိုတော့ဟိုဒီတိုင်းမဲ့နေနေတာပေါ့ဗျာဒီတိုင်းမဲ့နေနေတာစိတ်မကောင်းတာတွေကိုတွေးပြီးတော့လည်းအဲ့ရတဲ့မှာလူးလိမ့်နေတယ်ဒါပေမဲ့လည်းနိုင်ငံအရေးဆိုတော့ပြောရမှာပေါ့နော်မင်္ဂလာရှိတဲ့သတင်းလေးတွေရှိပါတယ်အဲ့တော့ကျွန်တော်စိတ်မကောင်းတာစိတ်မကောင်းတာပေါ့ဗျာကျွန်တော်စိတ်မကောင်းတော့လည်းဘာမှမလုပ်လို့မရဘူးကျွန်တော်တို့ကမျက်နာမှာလည်းဟန်ဆောင်နဲ့မျက်နာကိုလုံးလို့မရဘူးလေ။ဟန်မဆောင်တော့ပူဆိုးတယ်။ဒီမှာပေါင်းလို့လည်းလူတွေသိပါတယ်။အဖြစ်စီပြေးမယ်ဆိုလို့ရှိရင်ဒီတမတော်ကပူပြီးမှယုံကြည်မှုတွေအားကောင်းလာမယ်။ဥပမာဆိုကြတော့မန္တလေးမှာပြည်သူစင်အင်အားပေါင်းရှိတယ်အနည်းဆုံး။ပြည်သူစင်အင်အားအနည်းဆုံး1000ရှိတယ်နော်။ပြည်သူစင်နဲ့စစ်မှုထမ်းဥပဒေမတူဘူးနော်။အဲ့ဒီပြည်သူစစ်ကိုတည်ဆောင်ခဲ့တာအဲ့ဒီပြည်သူစစ်တင်တဲ့လေပြုတ်မဲ့ကဲ1 to 1တိုက်ရင်မှုဦးသိန်းတို့လည်းစုဆောင်ပေးခဲ့တယ်မန္တလေးမှာသိုးမှန်နေမြလူမိုက်မှန်နေမြလရဲစရဲတက်တီကောင်းတဲ့သူတို့မယုံပါဘူးမကောက်ကြည့်ဘူးအဲ့ဒီအကုန်လုံးကပြည်သူစစ်ဖြစ်နေရပြည်သူစစ်မဟုတ်တာဆိုလို့ဆန္ဒပြဝဲကာလမှာဒိုင်းကအဖွဲ့နဲ့တိုင်းကိုတိုင်းအဖွဲ့ပဲရှိတယ်ပြည်သူစစ်မလုပ်တာလို့ဆန္ဒပြဝဲမှာတမတော်တော်လည်းဒိုင်းကအဖွဲ့နဲ့တော်လန်ကဒိုင်းကအဖွဲ့နဲ့တမတော်ခဲတဲ့သူဘာနဲ့သူလုပ်ခဲ့တာဆိုလို့ကိုတိုင်းတစ်ခွဲရလို့ကြံတဲ့ဇိုးအဖွဲ့ပြည်သူစစ်တွေတိုင်းပဲအဲ့ဒီပြည်သူစစ်တွေကပြည်သူစစ်မလုပ်ဖဲနဲ့ငကောအတိုင်းလေးအာသူကသူအကြွေးကောင်းတဲ့အလုပ်လုပ်တယ်သူကသူချမ်းကျူးရှင်းတဲ့အလုပ်ကလေးလုပ်တယ်အေးစစ်စစ်အနေဓာကြီးဒါပေမဲ့တိုင်းပြည်အတွက်လိုအပ်တဲ့အခါမှာသူတို့တွေတကယ်တန်ဖို့ရှိတယ်ခင်ဗျားတို့တော့ခြိုင်လဲခြပေါ့ကြာရဲမွန်တော့ပြည်သူစစ်ဌာနေသူတို့ပြည်သူစစ်ကောင်းဆောင်ကိုနေမျိုးကျော်တနေ့ပြည်သူစစ်တွေကလောင်းနေမှာဦးစင်ပြောမယ်ကိုနေမျိုးကျော်သူ့မှာဆိုလဲအင်အား200 300ရှိတယ်အင်အား200 300ရှိတယ်ဒီလက်သူ့လူတွေထွက်ရတယ်သူလူတွေခြေထမ်းမှာတိုက်ပွဲကြတယ်တိုက်ပွဲကြတယ်ပြန်လာသူဟာအဲ့မှာလူကြီးတွေကဘယ်ဘယ်နှစ်ယောက်တိုက်ပွဲကြလဲဘယ်နှစ်ယောက်ပြန်လာတယ်လဲအာရက်လဲအတွက်မင်းတို့ဘာလုပ်ပေးရမလဲငါတို့ဘာကူညီပေးရမလဲတစ်ချက်ကလေးလာမမေးဘူးတော့လူကြီးတွေဘလောက်ထိတာဝန်မဲ့တယ်လဲဆိုတာကိုတစ်ချက်လေးလာမမေးဘူးအဲ့ဒီပြည်သူစစ်တွေလာခါရလာတယ်ဗျာမှာလာခါမရဘူးအဲ့ဒီလူကပြည်သူစစ်ကောင်းဆောင်ပဲထောက်ခံပေးရတယ်အဲ့လိုပြည်သူစစ်ကောင်းဆောင်ပဲရှာပေးရတယ်ဒီကနေ့လက်သွားကြတာပဲဒီကနေ့ဆိုရင်တနေ့ရဲ့9လပိုင်း2024တောက်ကြနေ့သွားတာပဲထောက်ပံ့မှုမရှိဘူးဒဏ်ရခဲ့တာတက်တာလားဘာလားလားမေးဖို့မရဘူးဆေးရုံအာတခိုင်းရောရောတသိမ်းအာတခိုင်းနေနေသိမ်းအာတခိုင်းရဲ့လက်ဖက်ရောက်တယ်လို့ချော့ပြီးမှဥစဉ်တို့ပြည်သူစစ်တဲ့ဒါဥစဉ်တို့လက်တွေနော်လက်တွေဆေးရုံနေမှာလဲဒီတိုင်းပဲတောင်းဝင်မဲ့တာအများကြီးပဲသူကြီးရတာလောက်ထားတာအများကြီးပဲအများတို့ဖမ်းခြင်းဆိုတာဖမ်းခြင်းနေဘယူးမဆိုင်ဘူးကျောတော်တိုင်းပြည်ဆိုတော့လိုရရင်ပြောကိုပြောရမှာအမှန်တကယ်ဆိုအဲ့မှာမန္တလေးမြို့မှာပြည်သူ့အင်အားတစ်ထောင်လောက်ရှိတယ်အဲ့ဒီပြည်သူ့ဆရာလိုအပ်ချက်လေးတွေဗာလေးတွေအကုန်လုံးဖြည့်ဆည်းပေးတော့နှုတ်ရီဆောင်ပါခြင်းဦးစင်းတို့တစ်ချိန်ကကာနယ်ကြီးဆိုတော့ကြိုက်တယ်ကာနယ်ထူးလိုက်ဆိုတာအရင်တော့ကြားတယ်ဟ
အညီလေးအစင်းလေးလာရှိသားမှာဘာလိုအပ်တယ်လဲသူသူမရေရပြီးပါဦးမတော်ကြောက်တော့ဘာတွေလိုအပ်တယ်လိုအပ်တာပြောနှုတ်ဤဆောင်မခြင်းလေးနဲ့ခုဆိုကိုကနှုတ်ဤဆောင်မခြင်းဒီလူစုစုကိုထင်သေးတဲ့ပေါ့ဒီနဲ့အဲ့တော့မန္တလေးမှာလုံလုံကျုံကျုံနဲ့မရေရမှာလုံလုံကျုံကျုံရှိတဲ့ပြည်သူစီရဲ့လိုအပ်ချက်ထောက်ပံ့မှုတွေအားပေးမှုတွေကိုပြောပါပြောပါလို့ကျွန်ခဏခဏခင်ဗျားတို့ကိုပြောပြတယ်ဒါမှမဟုတ်ခင်ဗျားတို့ကရှိလေတဲ့ငပီဖုတ်လေတဲ့မောင်းနေဘူးအဲ့တော့ပြည်သူစီလုံကြီးတဲ့ကောင်ကလည်းဆက်မလုံချင်တော့ဘူးခြေရသွားတော့ဆက်မသွားချင်တဲ့အနေအထားကြီးကြီးကုန်တယ်ခင်ဗျားတို့ကစီရင်ရေးကောင်းလို့ရှိရင်မန္တလေးမြို့တော်ပြောတဲ့မရေရနာအနည်းဆုံးပါကြောင့်မှလာပြီးမှခင်ဗျားကြဲကြဲမဟုတ်ရဲဘူးကြဲကြဲမဟုတ်ရဲဘူးဒါပြောပြကြီးဖြစ်တယ်နော်နောက်တစ်ခုဘောလုံးပွဲတွေကျင်းပါနေအာကစားတွေကျင်းပါနေတဲ့အဲ့ဒီဘောလုံးပွဲတွေအာကစားတွေကျင်းပါနေမှာသာမျိုးလုံကျော်ကြီးနေရလုံကျော်ကြီးတွေလှုပ်လိုက်ပါလားဘလို့အကျိုးရှိမလဲအလုပ်တွေလည်းရှိပါတယ်ဗျအလုပ်မရှိလို့လှုပ်တဲ့ဆိုရင်လည်းအလုပ်မရှိလို့ဥတိုင်းချလို့ဘုဥပမာလေးနဲ့ပုံစံပေးလို့ရတယ်နော်ပုံစံပေးလို့ရတယ်အဲ့တော့ဦးစီကျန်တဲ့နေရာကြီးမှာလည်းပြောကြရင်တော့ပြည်သူစစ်တွေရဲ့လိုအပ်ချက်တွေကိုခဏကာနေကြီးဒုတ်ပစ်လိုက်အဲ့ကာနေကြီးလည်းပြီးမှာမဟုတ်ဘူးအဲ့ကာနေကြီးဒီအောင်ပြုတ်တက်လိုက်ဆမ်းပါဗျာအနေနဲ့ရဲမှာပြည်သူစစ်တွေအများကြီးရှိတယ်ပြည်သူစစ်တွေတော်တော်များများတယ်အဲ့ပြည်သူစစ်တွေရဲ့လိုအပ်ချက်တွေရိတ်ခါတဲ့အကုန်လုံးစားပြားတွေကိုလိုအပ်ချက်တွေကိုပို့ပေးသားမှာတိုက်လိုက်လုပ်ပြလိုက်သားမှာမအောင်မြင်မှုဆိုတာလုံးဝမရှိဘူးအဲ့တိုင်းတာခင်ဗျာပြည်သူစစ်အင်အားတွေကော်မတီမတော်အင်အားတွေကောက်လာမယ်စစ်မှုထမ်းတဲ့မဝင်တဲ့လူတွေလည်းဝင်လာလိုက်မယ်စီယုံစရာမလိုဘူးစီယုံရင်ညံ့လို့လူကိုလူလိုမဆက်ဆံလို့နော်နောက်ဆုံးတပ်မတော်မိသားစုတွေရှိတယ်မှာတမရောတိုင်းဝိုင်းမိသားစုတမရောစီအောင်ကလုံးစံကောက်မဲ့မိသားစုတွေထောက်ပံ့ရမယ်မိသားစုတွေချင်းလုပ်ပြရမယ်အများကြီးသူအပ်တဲ့ຢာတွေဓာရီကိုကာကြုတ်ကြီးလည်းမတည်ဘူးဒူးကြုတ်ကြီးလည်းမတည်ဘူးတချို့တိုင်းမှုတွေလည်းမတည်ဘူးအောက်မှာဖြစ်နေတဲ့ຢာတွေမတည်ဘူးကဲခြေထဲမှာသွားတယ်ပြည်သူစစ်တွေတချို့သေးလာတာရှိတယ်တချို့ဒဏ်ရတာရှိတယ်နာရီတစ်ချက်လာမမေးဘူးဓာရီမေးရမယ်ຢာတွေဝေးကြီးပြောနေမှာမဟုတ်ဘူးနော်အလန်းအလန်းပတ်စံတရားမှမရဘဲအတိုင်းမြေတော့တိုက်ပြေးနေတာအချို့ဗျူဟာမှုတွေအသုံးမကျဘူးအချို့ဟိုတော့အဘာဆက်ရောင်းနေပြလာတယ်ဗျူဟာမှုအသုံးမကျလို့ဒီလူစစ်တွေကိုအဲ့ရဆက်ရေဘူးရေတံမှုတောက်လို့တဲ့ကဲရေတံမှုတောက်လို့တဲ့ဒါတွေပြောရင်လည်းအကုန်လုံးဟုတ်လားပြောရင်လည်းတစ်ခုမှရစရာရှိမှာမဟုတ်နော်အဲ့တော့ဘာပဲဝင်းကြီးကျော်တကားတော့ဦးမင်းအွန်လိုင်းဒူးကျော်ကြီးတကားတော့ပုံချုပ်စိုးဝဲခင်ဗျာတိုင်းမှုကြုံများခင်ဗျာတကယ်လို့ခင်ဗျာဒီကြမ်းမှာငြိမ်းချမ်းချမ်းနဲ့အေးချမ်းချမ်းဖြစ်ချင်တယ်ဆိုရင်ပြည်သူစစ်တွေကိုအားပေးစကားပြောတာပြည်သူစစ်တွေရဲ့လိုအပ်ချက်တွေညနေမှလိုတဲ့ပြည်သူစစ်တွေကိုပြန်ပြီးမှစီယုံပြီးမှအသက်အောင်ခွင့်အားတွေပေးနိုင်အောင်စိတ်သက်ခွင့်အားတွေပေးနိုင်အောင်လှုပ်ဆောင်ပါလို့ပေါ့ကိုတော်ကနေအကြံဉာဏ်လေးပေးချင်ပါတယ်ဗျာပေါ့ကိုတော်ပေးတဲ့အကြံဉာဏ်တိုင်းဖြစ်မလာဘူးဘာအောင်ပြင်မှုဆိုရင်တပေါ့ကိုတော်တိတ်ခါချပေးမယ်ခင်ဗျားတို့စီးတဲ့ဖဏန်းနဲ့စစ်ဖဏန်းနဲ့ပေါ့ကိုတော်ကိုလာပြီးမှပိုက်ရိုက်လေညိုနဲ့လာနင်းလဲဘာအောင်ပြင်မှုဆိုရင်နော်ရောင်းတိုင်းဒေသကြီးအစိုးရအဖွဲ့ကတဲ့လက်မှတ်ကင်တော့ခုတ်သွားပေမဲ့ပြည်သူ့ကျွန်းလို့ရမရှိတဲ့ PD ရဲ့ကြား15ဦးမှ2ဦးပေါင်း18ဦးကိုမိပအုတ်ထင်းလူတဲ့ပြန်လဲအနှံ့ခဲ့ပါတယ်အစိုးရကနေပြီးတော့ဂုဏ်ယူပါတယ်ဆိုပြီးတော့မှတ်တမ်းလွာပါတယ်အစိုးရနဲ့ထောက်ပံ့ရဲဆိုပြီးတော့ငွေကြေးတွေထောက်ပံ့လို့စားမဲ့ရိတ်ခါတွေလည်းထောက်ပံ့လိုက်တယ်ဥပဒေဘောင်တွင်းမှာနေထိုင်ပြီးမိမိကိုထောက်ခံပေးနေတဲ့ပြည်သူတွေတော့မှလုံးကျုံအောင်ကောက်နေဥပဒေအပြင်းမှကတော့ခုနေတဲ့ပြည်သူတွေကိုလိုက်ရခေါ်ဆောက်ရှက်တော့မရှိရလို့ရတယ်နိုင်ငံတော်အကြီးအကဲအနေနဲ့ကနိုင်ငံတော်တည်ငြိမ်အေးချမ်းရေးအတွက်နော်လူ့ရာယူကြစီရေးအတွက်လူကြီးလူကောင်းပြည်သားစွာတော်ခုသွားတဲ့ဗတ်တလီတို့အိမ်ပြန်ခေါ်ရဲ့အဲ့ဒီအတွက်ကျွန်တော်တို့ဒီလုံးရပေါ်မှာကျွန်တော်တို့အတိမတ်ပြုတ်ပြီးတော့ဝမ်းမြောက်ဝမ်းသာတာတာတို့တာတို့တာတို့တော့ခင်ပြအောင်ကျွန်တော်တို့ခေါ်ပေးမယ်ဒါဆိုရင်ကျွန်တော်တို့ကတော့အိမ်ရန်ရမယ်ကျွန်တော်တို့မှလည်းအိမ်ရှိတယ်ကျမတို့မှလည်းမိသားရှိတယ်ကျမတို့အိုးမဲအိမ်မဲနဲ့မိတို့ကဖတော့ပဲနေရတဲ့သူတွေတော့အိမ်ပဲရတယ်တက်မလို့ကိုထောက်ခံနေပြောကြောင့်တက်မလို့ကိုချစ်တဲ့အတွက်ကြောင့်တည်ခဲ့ရတဲ့မိသားစုဝင်တွေမိတို့ကဖတော့ပဲနေခဲ့ရတဲ့သားသမီးတွေရှိတယ်ဘတော့အိမ်ပဲရတယ်ကျမတို့ကိုကိုထောက်ခံနေပြည်သူတော်မှပဲကိုကိုထောက်ခံနေပြည်သူကြတော့ကိုရဲ့ခုလိုကိုမိသားနဲ့မိသားစုတော့တော့နေနိုင်အောင်လုပ်မပေးနိုင်ပဲတော့ပေါ်ပါတယ်ပြည်ပြည့်ကြောင့်ဂုံပြူလက်မဲ့ကြီးတောင်ပါလိုက်သေးတယ်ကျမတို့ဂုံပြူလက်မဲ့တွေမပြောလင်းဘူးကျမတို့မလိုချင်ဘူးကျမတို့ငွေသေးထောက်ပံ့မှုလည်းမလိုအပ်ဘူးကျမတို့ကိုအားကိုကိုရဲ့နော်စက်တက်ထုတ်တဲ့အစားတောက်တွေလည်းကျမတို့ပို့ပေးနေတာမလိုပါဘူးကျမတို့မမြော်လင်းဘူးကျမတို့မြော်လင်းမှာကျမတို့မိသားစုနဲ့ကျမတို့ကတော့အိမ်ပြန်ရမယ်ဟမ်တချို့ရေကိုရဲ့ကိုရွာမှာကိုအိမ်ကိုအိုးကိုအိမ်ကိုစီဝါကြီးကိုပိုင်လုံးနေတဲ့နေနေရတဲ့လူတွေကလည်းအခုမန္တလေးကိုရန်ကုန်လိုနေရာမျိုးမှာအိမ်ငါးပေါ်ကနေနေနေရတယ်တချို့တွေနော်ကိုရဲ့တိုက်တာအိုးအိမ်တွေကိုဆုံပြီးတော့
ရန်ကုန်လိုမန္တလေးလိုအိမ်စုပ်လေးမှာဖားပြီးနေရတယ်လို့အများကြီးကြီးရဲ့ဘတော်အိမ်ရရမယ်ဘတော်အိမ်ရရမယ်လက်ရှိခက်ပြက်ကြီးမှာလူတရားမှာအနည်းဆုံး90လောက်ကဒီဒုက္ခကိုခံနေရတယ်ပုံစင်းလုံးကြီးရဲ့ဆိုလဲကျွန်မတို့လည်းပုံစင်းလုံးကြီးတဲ့အပုံခံရတယ်ကျွန်မတို့လည်းအခုလက်ရှိရက်ကွက်ထဲမှာစီတန်းစီပြီးပဲစားရတယ်ကျွန်မတို့မှလည်းမိပါရှိကျွန်မတို့ဘတော်အိမ်ရရမယ်ဟိုးထောက်ခံတဲ့လူတွေတော့မှပဲဥပဒေဘာမှမနေတဲ့လူရောမှပဲဥပဒေရဲ့လုံခြုံမှုကိုမပေးနိုင်ပဲနဲ့တော်ရဲကလူတွေကိုလက်ရက်မခေါ်နဲ့ကြားတာနားခါတယ်ကျမတို့နားခါတယ်ကျမတို့ကဒီလက်ရှိနောက်20ရက်နိုင်ငံရေးအခင်းရမှာနိုင်နေတယ်ကနော်ဒီကိစ္စတော့သူကြည့်နေလေဆိုရလက်ထက်ပြကျမတို့တက်မလို့ကံမောင်းလေးနဲ့ထောက်ခံခဲ့ရဲ့ NLD ဆိုရရဲ့ပြဖြတ်တဲ့လုပ်ရည်တွေကိုကျမတို့တောက်ပွက်ဆုံးချခဲ့တယ်ဒီဘက်ကြောင့်မို့လို့ဟိုကျမတို့ကဒီလိုမျိုးလူပြည့်ထင်စာပေါ်ပေါ်တင်တင်လုပ်ခဲ့အတွက်ကျမတို့မိတူပဲဖတ်တော့ပဲနေရတယ်ကျမတို့တွေနော်အလုတ်ကခွင့်လန်းနေဆုံးဆုံးရတယ်ပညာရေးခွင့်လန်းနေဆုံးဆုံးရတယ်မိမိရဲ့နားပိုင်ခွင့်စီးပွားရေးလုပ်ငန်းနေဆုံးဆုံးရတယ်ကိုဖောက်တဲ့လမ်းကိုလျှောက်တဲ့လမ်းဖြစ်တယ်ကိုကျမတို့မှနောင်နာရခြင်းမရှိဘူးသို့တော့တချို့လူတွေကဥပမာအခုကမျိုးနယ်မှာရှိတဲ့လူတွေကတက်မလို့ကိုထောက်ခံလို့စစ်တပ်ကိုချက်တဲ့လူမျိုးလို့ဒဏ်ရာဆိုပြီးတတ်ခံလိုက်ရတယ်ဥပမာဒီလူကိုအခုကတမျိုးနယ်လုံးအောင်ပြည်တာမဟုတ်ဘူးသူ့ရဲ့နော်အရှိ800အနောက်800ဒီလောက်ပဲတည်တာနော်အရှိ800အနောက်800ဒီလောက်ပဲတည်တာဒီလိုမျိုးလူတယောက်ကတော့မှနော်ဒီ NGO PDF ဆိုတဲ့ဟာကြီးအခုလက်ရှိဒလန်ဆိုပြီးတက်နေတာ KIA ကလာတက်တာမဟုတ်ဘူး KIA ကလာတက်တာမဟုတ်ဘူး MND ကလာတက်တာမဟုတ် DLNA ကလာတက်တာမဟုတ်အဲ့ဒီ PDF ကတက်တာအဲ့ဒီ PDF ကစောနာကပြောတဲ့ EU နဲ့မြန်မာလက်နက်တွေသွားတင်ကြုံခံစစ်ပညာသွားတင်ပြီးတော့သူတို့ကတက်တာသူတို့တက်တယ်ဆိုရင်လူရည်တည်ဥပမာဒီမျိုးနဲ့မှာအုတ်ချုပ်ရမှုတောင်တတ်ခံရတယ်။ဒီအုတ်ချုပ်ရမှုကိုဒီရက်ွက်နဲ့ဟိုဘက်ရက်ွက်ဘယ်လောက်ပဲတည်တာ။ပြင်းမှုတစ်မျိုးလုံးတော့တည်အောင်ဖို့။အဲ့လိုလူတွေကတော့အမိုးတရားတွေနဲ့လိုက်ပြီးတက်ကြတယ်။အဖေခေါ်ဆိုတာမရှိတော့တဲ့တာသမီးကြီးအများကြီးရှိတယ်။မုံဆိုးမှဖြစ်သွားတဲ့ဒီမိန်းမကြီးအများကြီးရှိတယ်။ဒါတော့အိမ်ပြန်ရအောင်။ဒါတော့အိမ်ပြန်ရအောင်။ဒီလူတွေအတွက်အစိုးရရဲ့ငဲ့ွက်တဲ့ထောက်ပံ့ကြီးဘယ်မှာလဲ။ဘယ်မှာလဲ။PDF ကတော့ခေါ်သွားတယ် PDF ကထောက်ပံ့ခြင်းပေးပြီးပြန်ခေါ်တယ်စားနေရိတ်ခါတွေထောက်ပံ့ပေးတယ်တမလို့ကိုထောက်ပံ့ကိုဒလန်စုပြီးတက်ခရရတယ်လူပေါင်း6000နဲ့300ကျော်မိသားစုအတွက်အစိုးရရဲ့ထောက်ပံ့ခြင်းဒဲမှာလေဟုတ်ကဲ့ဒါကတော့ဒါရိုက်တာပေဟင်းတီကပြောထားတဲ့ဗီဒီယိုဖိုင်လေးပဲဖြစ်ပါတယ်ခင်ဗျာအစားဆုံးကြည့်ပေးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာခဏနေကြရင်နောက်ထပ်သတင်းတစ်ပုဒ်နဲ့ကျွန်တော်ပြန်တွေ့ကြမှာနော်